အားလုံးပဲကျန်းကျန်းမာမာချမ်းချမ်းသာသာလူရင်ဆန္ဒဖျော်ဖျော်ပြီးကြပါစေလို့နော်လူတွေမှာနံပါတ်1ကတော့ကျန်းမာရေးပေါ့နော်လူတိုင်းလူတိုင်းဟာအသက်ရှည်ဖို့ကျန်းမာဖို့လို့အတွက်ကနံပါတ်1နေရာမှာအရေးကြီးတာမှာရှိရယ်အရေးကြီးတဲ့ထဲမှာရှိရယ်ပေါ့နော်အသက်ရှည်ဖို့ကျန်းမာဖို့အရေးကြီးတဲ့နေရာမှာရှိရယ်ဒါကြောင့်ဒီနေ့ညမှာတော့မိသားစုပေါ့နော်မိသားစုအသက်ရှည်စေတဲ့ကျန်းမာစေတဲ့မိသားစုအတွက်ကောင်းကောင်းအထောက်ပံ့ပေးစေတဲ့ကျမ်းမာရေးအတွက်ထောက်ပံ့ပေးစေတဲ့ဘယ်မိသားစုမှဆိုလွတ်လွတ်ရရတဲ့နော်လွတ်လွတ်ကူယရိယကုသိုလ်လေးအကြောင်းတော့ပြောပြခြင်းနဲ့နော်ဘယ်မိသားစုမှဆိုလွတ်လွတ်ရတဲ့လွတ်လွတ်ကူကိုယရိယကုသိုလ်လေးအကြောင်းပြောပြခြင်းနဲ့အဲ့ဒီယရိယကုသိုလ်လေးလှုပ်ခြင်းအားဖြင့်လည်းအသက်ရှည်တာတို့ကျမ်းမာတာတို့အတွက်ကောင်းကောင်းအထောက်ပံ့ပေးပါလိမ့်မယ်နော်အသက်ရှည်ဖို့လို့အတွက်နံပါတ်1ကတော့ကျွန်တော်တို့ဖျားရေသက်ပဲတဲ့ကုသိုလ်ဖျားရေသက်ပဲတဲ့ကုသိုလ်ပေါ့နော်ဖျားရေသက်ပဲတဲ့ကုသိုလ်ကိုအနည်းဆုံးတစ်လကို2ချိန်လာဆိုင်ရမှာ2ချိန်လက်ကိုရမှာ2ချိန်လာဆိုင်ရမှာ2ချိန်ဆိုတော့လာဆိုင်တစ်ရက်2ရက်3ရက်4ရက်5ရက်ပေါ့နော်စသဖြင့်လမ်းပြည့်ခင်ကြားထဲမှာ2ချိန်လက်ပြည့်ကျော်သွားတဲ့လက်ကွယ်သွားတော့မဲ့ရက်ကြားထဲမှာ2ချိန်မြတ်စွာဘုရားရှင်ကိုရေသက်ပဲကုသိုလ်လုပ်ခြင်းဟာမိသားစုအတွက်ဘေးအရန်နေရကိုကာကွယ်နိုင်တဲ့အပြင်အသက်ရှည်စေတဲ့ကျမ်းမာစေစေတဲ့အထက်မှာလည်းအထောက်ပံ့ဖြစ်တယ်။အဲကြောင့်ကျွန်တော်မိတ်ဆွေများမှာမိသားစုကျမ်းမာရေးကောင်းဖို့လို့အသက်ရှည်ဖို့လို့လို့အဲကိစ္စဝိစ္စနော်ကျမ်းမာရေးနဲ့ပတ်သက်တဲ့အထောက်ပံ့ဖြစ်ဖို့ဆိုရင်အနည်းဆုံးတစ်လောက်နှစ်ချိန်မြတ်စွာဘုရားရှင်ကိုရေသက်ပေးပါလို့နော်ရေသက်ပေးတဲ့အခါမှာလည်းကြာကြာနာနာသေးသေးချာချာရေသက်ပေးရမှာဖြစ်တယ်နော်အဲရေသက်ပေးမယ်ဆိုရင်နံပါတ်1မြတ်စွာဘုရားရှင်ကိုရေသက်ပေးဖို့ရေအရင်လှူပါလို့နံပါတ်1နော်နံပါတ်1အဆင့်ရင်သားပဲဟုတ်ရေအရင်လူပါပြီးရင်ရင်သားမဲ့တဲ့အခါမှာအသုံးပြုဖို့လို့အတွက်မျက်နှာသုံးဘွားနှစ်ထင်းလှူဒန်းပါလေနော်ရင်သားပဲဟုတ်ရေရဲ့မျက်နှာသုံးဘွားအရင်ဆုံးလှူဒန်းထားတယ်သုံးလောကထွက်တာသဗ္ဗညုမြတ်စွာဘုရားရှင်ဟာရင်သားပဲပူဇော်ရင်အလို့ငါတန်းဆင်းမုံမြလာတော့ရေချမ်းနဲ့တကွဒီနော်မျက်နှာသုံးဘွားသင်္ကန်းတော်ကိုရိုသေစွာလှူဒန်းပါတယ်ဘုရားဆိုဘုရားကိုအရင်လှူဒန်းမယ်အဲ့လိုတည်းရဲ့လှူဒန်းပြီးနောက်နေ့ကျကမှဘုရားရှင်ဟာရင်သားပဲဝင်ပြုတော်မူပါဘုရားဆိုပြီးရင်မိမိကြောင့်တော့ဘုရားကျေးဇူးတော်နဲ့ဘုရားတို့မို့မိမိသုံးထူထားတဲ့ဘုရားကိုပြင့်ပြီးတော့လင်မန်းပေါ်မှာတင်ရပါမယ်ပြီးရင်ရေကိုဖြည်းဖြည်းချင်းလောင်းပြီးတော့ပုဒ်သာဆေးကြောမယ်အဲ့လိုပုဒ်သာဆေးကြောတဲ့အခါမှာခုနကလှူဒန်းတဲ့ထဲကမျက်နှာသုံးဘုရားတစ်ခုနဲ့ရေဆွတ်ပြီးတော့ပုဒ်သာဆေးကြောမယ်အဲ့လိုဆေးကြောပြီးသွားပြီဆိုတဲ့အခါမှာနောက်ထပ်6အောင်နောက်ထပ်ပဝါတစ်ခုလှူထားရတဲ့ပုဒ်သာပြီးဆေးကြောပါမယ်အဲ့လိုဆေးကြောပြီးသွားပြီဆိုတာမှမြတ်စွာဘုရားရှင်ကိုရင်သားပဲပြီးတော့ကုသိုလ်မင်္ဂလာပြီးပြီဆိုတာမှကျွန်တော်တို့ကအမွေးနှံ့တာအမွေးနှံ့တာပဲဖြန့်ပြီးတော့မြတ်စွာဘုရားရှင်ပြင်တော်မှာပြန်ပြီးပူဇော်မယ်ဒါအယိုးရှင်းဆုံးအလွယ်ကူဆုံးပေါ့နော်ကျွန်တော်တို့ကတော့ပန်းမွင်ထက်တာတဲ့ရေတွေနဲ့တပ်ပေတာတို့နော်နောက်တစ်ခါတည်တည်ချာချာနာနာကြိုတင်းပြီးတော့ရင်ခုနှစ်ခုနှစ်နံအညွန့်နေလှူပြီးတော့ပူဇော်တာလို့ဆိုရင်တပ်ပေတာကိုချာချာနာနာလုပ်တယ်အဲ့လိုမြတ်စွာဘုရားရှင်ကိုချာချာနာနာကြီးကြီးညိုညိုရေတပ်ပေတဲ့ကုသိုလ်ဟာအိမ်မှာကြုံတွေ့နိုင်တဲ့မကောင်းတဲ့အနှောက်အယှက်တွေတို့အနှောင်ဖွဲ့တွေတို့နောက်တစ်ခါကျမကောင်းတဲ့ကံတွေတို့ဆောင်စေကြောပြင်နိုင်တယ်တန့်စင်ပြင်နိုင်တယ်အထူးသဖြင့်တော့အိမ်မှာကြုံတွေ့နိုင်တဲ့မိသားစုမှာကြုံတွေ့နိုင်တဲ့အနာယောဂါတွေကိုစေကြောတန့်စင်ပြစ်သူလိုမျိုးမကောင်းတဲ့အနာယောဂါတွေကိုပပျောက်ချမ်းသာသွားစေတယ်အဲ့တော့လူတိုင်းဟာတစ်နေ့တစ်နေ့မှာစီးပွားရေးတွေလုပ်ရတယ်နော်ပညာတွေသင်ကြားရတယ်ငွေရှာရတယ်ဒါပေမဲ့ကျွန်တော်တို့ဟာကျမ်းမာရေးနဲ့ပတ်သက်လာလို့ရှင်ကိုယ့်ဘက်ကအလေးသားနေဖို့ကိုယ့်ဘက်ကကျမ်းမာနေဖို့လို့လိုအပ်တယ်။မကျမ်းမာဘူးဆိုရင်ဘာမှလုပ်နိုင်မှာမဟုတ်ဘူး။အဲ့တော့ကျမ်းမာဖို့လို့အတွက်ဆိုတာအရေးကြီးတဲ့အထက်မှာပါတယ်။ဒါကြောင့်ကျွန်တော်မိတ်ဆွေများအနေနဲ့ကျမ်းကျမ်းမာမာရှိဖို့အတွက်တလားကိုလာဇန်းဘက်ခါမှာတစ်ချိန်လာဆုပ်ဘက်ခါမှာတစ်ချိန်မြတ်စွာဘုရားရှင်ကိုရေသက်ပဲတဲ့ကုသိုလ်ပြုပါလို့နော်။အဲ့တော့အိမ်ကမြတ်စွာဘုရားရှင်ကိုရေသက်ပဲဖို့ကုသိုလ်ပြုရတာအဲမလွယ်ကူအကြောင်းမျိုးစုံငြင်းညွတ်ဖို့ပေါ့နော်ဆိုရင်လည်းပဲဇေဒီပထိုးတွေမှာရှိတဲ့မြတ်စွာဘုရားရှင်ရုပ်ဘွားတော်မြတ်တွေကိုယူသေးစွာရှ िख ိုးပူစွာရှောက်ထားပြီးတော့အဲခုနအစီအစဉ်တိုင်းရေချမ်းတော်လှူခြင်းရေသပယ်ခြင်းနော်တန့်စင်မုံမြအောင်စနော်မုံမြအောင်အဝိဒန်နဲ့ပူစွာခြင်းစသည်အားဖြင့်ယူသေးစွာရှ िख ိုးခြင်းပူစွာခြင်းလှူဒန်းခြင်းဖြင့်ကိုယ့်ရဲ့မကောင်းတဲ့ကံကိုစေကြောတန့်စင်နိုင်တကယ်သူသောအကျိုးတူကိုရတဲ့အပြင်ကျမ်းမာရေးအတွက်အလွန်အထောက်ပံ့ပေးတာဖြစ်ပါတယ်အဲ့တော့ကျွန်တော်ညီမဘေးရင်လာမေးတဲ့ကျမကျမ်းမာရေးစိုးစိုးဝါညံ့နေတယ်ဆိုရင်ကျွန်တော်ကိုယ်တိုင်နဲ့အဲ့လူတို့ရည်စူးပြီးကျမ်းမာဖို့လို့ရည်သက်ပဲပြီးတယ်အဲ့လိုပဲ
အဲ့ဒီအိမ်မိသားစုလဲမြတ်စွာဘုရားရှင်ကိုရေတပ်ပဲလိုက်ပါဘုရားရေတပ်ပဲပြီးရင်မိသားစုမှာကျုံးနေတဲ့အညံခိုက်ယောဂဘုရားကိုစေကျော်အသင့်စင်ပြီးတကယ်သူအလွန်အကျိုးထူးတဲ့ကုသိုလ်ဖြစ်ပါတယ်အဲ့တော့ဘုရားရေတပ်ပဲလဲဆိုတဲ့ကုသိုလ်ကလည်းလူတိုင်းလွယ်ကူစွာလုပ်လို့ရတယ်ဒါပေမဲ့အကျိုးထူးပေးတာကအဲ့လိုကိုအကျိုးထူးပေးတယ်ပေါ့နော်အဲ့တော့ခုမှကံအရင်နေနေတယ်အရင်ကအပိတ်ဆိုးတွေများနေတဲ့လူတွေအထင်လွဲခံနေရတယ်ကိုယ်ပေါ်တပားတစုံတစ်ယောက်ကအထင်အမြင်လွဲမှားနေတယ်ဆိုရင်လည်းပဲမြတ်စွာဘုရားရှင်ကိုရည်စင်သွန်းလောင်းပြီးရေတပ်ပဲကုသိုလ်ဟာမကောင်းတဲ့အညံ့တွေအခိုက်တွေကိုစေကျော်ပလိုက်တာမကောင်းတဲ့အညံ့တွေအခိုက်တွေကိုနော်လွတ်မြောက်ချမ်းသာအောင်ကျော်လွှားနိုင်အောင်နော်အထောက်ပံ့ပေးလိုက်တာဆိုတဲ့သဘောကိုရောက်တဲ့အတွက်ရေတပ်ပဲကုသိုလ်လုပ်ပါလို့ဒီနေ့ညရေရာစကားလေးအဖြစ်လက်ဆောင်ပါခြင်းပါနော်စေကန်းတို့စေးဆိုင်တို့မှာလက်ပိတ်တယ်ဆိုတာရှိတယ်စေကန်းတို့စေးဆိုင်တို့လက်ပိတ်တယ်ဆိုတာအခါကျတော့စေးတွေမရောအောင်ပေါ့တခါကျတော့အဲစေးကန်းနာမည်ထိခိုက်တာအဲစေးကန်းမတော်ပါနဲ့အဲမပြဟုကြတယ်စေးတွေကမဆွမ်းမှုပေါ့နော်စေးကန်းဖြစ်စေစေးဆိုင်ဖြစ်စေအယောင်းဝယ်ပိတ်ရင်လက်ပိတ်ရင်နာမည်ကုန်သတင်းနေရင်စေးကန်းတို့စေးဆိုင်တို့လုပ်ငန်းတွေနဲ့ပတ်သက်ရင်စေးဘဲကိုရသော်ဖျားရှင်ကိုလည်းတုတ်ပြီးတော့လှူရတယ်ဆွမ်းကံဖုန်းကြီးကိုလည်းတုတ်ပြီးလှူရတယ်သီလရှင်ဆွမ်းကံကြွရင်လည်းဆန်နဲ့စေးဘဲကိုလည်းလှူရတယ်စေးဘဲကိုအလှူပြုခြင်းဟာစေးကန်းတို့စေးဆိုင်တို့အတွက်စေးဝါးတွေကိုလည်းအထောက်ပံ့ဖြစ်တယ်နောက်တစ်ခါမကောင်းတဲ့အညာခိုက်တွေလွတ်တယ်ပေါ့နော်ဒုလကူဆိုတော့စေးကန်းတွေစေးဆိုင်တွေအနေနဲ့ဆိုတော့စေးဘဲကိုလှူပါလို့တိုက်တွန်းခြင်းနဲ့နော်